ဟုတ်လားဘုသူဇာတဟောတော်တရားတွေသုံးပါးပြီးဒါပေမဲ့လည်းဘုန်းကြီးရတယ်နည်းနည်းတော့ဟောရည်တာပေါ့ဒီကဝေကလာရောက်ကြတဲ့ငါဓမ္မတွေတရားမှမနာရဘူးလို့မရှိအောင်အရာမှုတရားဟောရနေ့ပြင်းကကြတော့လဲဩဝါဒတရားဟောကြတော့ရှိပါတယ်ဒါကတော့သုံးလုံးနဲ့စိတ်မဟောနိုင်ပါဝိပဿနာနဲ့စပြီးတော့တရားမဟောနိုင်ဘူးသူဩသူဆိုင်ရာဩဝါဒလေးဟောရမယ်ဒါကြောင့်ဒီနေ့မြဝိပဿနာတရားညဝိရလာတဲ့ကာရမတွေနာရအောင်အတူအယုံပြုပြီးတော့ဟောပါတယ်ဘုရားကတော့နိုင်ဝဲလောက်ပဲဆိုရင်တော်တော့ပါပြီမင်းကနာဥဒ္ဒဇာရဟောသွားတယ်ပြည်စုံနေပါမြတ်စွာဘုရားဤသာသနာတော်မှာအရေးကြီးဆုံးကဘာလဲဆိုတော့ရှိတယ်မေဖို့နိဗ္ဗာန်ကိုမျက်မှောက်ပြုဖို့အဲဒါအရေးကြီးဆုံးပဲမညာကိုညာနိဗ္ဗာန်ကိုရဖို့ကအရေးကြီးဆုံးပဲ။ဒါကြောင့်ဩဃာရဘုရားကြီးကိုယ်တည်းမှာပဲနောက်ဆုံးသူတော်ကြတော့မညာပူညာနိဗ္ဗာန်ချမ်းသာကိုပြညာစွာရပါလို့ဤသူတော်ကြအကျိုးကဆုံးစွန်သောဘဝ၌ဆိုပြီးထည့်ထားတယ်ဒါကဆုံးစွန်သောဘဝ၌ဆိုထည့်ထားတော့နည်းနည်းမလို့ပါဘူး။မဘုံနိဗ္ဗာန်အဆုံးစွန်သောဘုရား၌ရပါလို့ဤဆိုတော့သောသောကရမှာဆိုရင်တော့ဆုံးစွန်သောဘုရား၌ထည့်ထားတယ်လို့ပြည့်တယ်သောသောကမဘုံနိဗ္ဗာန်မရခင်ရတယ်လို့အဓိပ္ပာယ်ရှိဘုံမှာဝိသာခာရနာရဏဆိုရင်မဘုံဘောမဟုတ်ဘူးသောသောကရဘုရားကဖြစ်တော့ဘုရားပါတိမဘုံနဲ့နိဗ္ဗာန်မျက်မှောက်ဘူးတာပဲဘူကောင်းတာဟောသူကသောသောကရထားလို့ရှိရဘယ်လေးပါမကြတော့လူချမ်းသာနာချမ်းသာဇမချမ်းသာကြီးခံစားပြီးတော့နောက်ဆုံးဘုရားဝါဒဘုံကနေပြီးဓမ္မပြည့်တဲ့အခါပြိဋိဘံဆန်းနေတာသိနေတော့ဘုံပဲရှိနေတော့မဟုတ်နေပါသောသောကရရတော့ရတာလေကောင်းတာပဲနောက်ဆုံးဘုရားကြာမှာကောင်းတာမဟုတ်ဘူးအဲအဆုံးဆုံးတော့ဘုရားတော်ကလာနိုင်ကျွတ်သွားတယ်ရနေပြီးတော့ဘယ်သူကနေပြီးမှားပြီးချက်တာမှမသိပါဘူးအဆုံးဆုံးတော့နောက်ကလာနဲ့တောင်းတာကတမီးတော့ရှိပါရဲ့မဟာသာဝကအဲ့တော့သာဝကသူ့လို့မဟာသာဝကသူ့လို့အဲ့ဒီလိုသူ့လူသူတို့တွေကတော့အဆုံးစွန်သောဘဝမှာဖြစ်ကြတာသောသောကတော့မဖြစ်ဘူးအဆုံးစွန်သောဘဝ၌ဒီညာယာမှာဣဇေယရဲ့ရှင်သာရိပုတ္တရာကဲ့သို့ဣဇေယပုဂ္ဂိုလ်ဆရာပါလို့ဤမြမမောဂလံကဲ့သို့သဘောရမှာဣဇေယတဲ့ပုဂ္ဂိုလ်သူဆရာပါလို့ဥစ္စာကြီးအဲဒီတော့ကတော့အဆုံးစွန်သောဘဝထူထောင်တာမှန်တယ်ပါဗာမမုခ္ခတိဗာရောက်ဝရာကတော့အဆုံးစွန်သောဘဝရဲ့မလိုပါဘူးမလိုပါဘူးမညာပူညာလေးပါနင်းနေကြရပါလိမ့်ညာနေနေအကောင်းဆုံးမှတူအဲဒီလိုဆူတောင်းရတယ်ဒီလိုဆူတောင်းနေမှန်းလာကြည့်တယ်အခုဒီကဘုန်းကြီးဩဃာရမှုမှန်းနေမှာတော့မပါပါဘူးဒီလိုဆူတောင်းနေမှားတာမပါပါဘူးအဲဒီတိုင်းရနေတဲ့ပုဂ္ဂိုလ်တွေကမှားနေမှာပါပဲအဲဒီတော့ငါသောဘုရားသာသနာတော်မှာအရေးကြီးဆုံးကဘာလဲမဖို့နိဗ္ဗာန်ကိုရဖို့အရေးကြီးတယ်ငါသောဘုရားပွင့်လာတော့ဘာအတွက်ပွင့်လာပါလဲမဖို့နိဗ္ဗာန်ကိုရဖို့ပွင့်လာတယ်မဖို့နိဗ္ဗာန်ရဖို့အရေးကြီးတယ်မဖို့နိဗ္ဗာန်ရအောင်ဘယ်လိုအားထုတ်ရမလဲဒါနာကုသိုလ်နဲ့လည်းမဖို့နိဗ္ဗာန်ရနိုင်တယ်သီလကုသိုလ်နဲ့လည်းမဖို့နိဗ္ဗာန်ရနိုင်တယ်ဘာဝနာကုသိုလ်နဲ့မဖို့နိဗ္ဗာန်ရနိုင်မှန်တာပဲ
ဒါရင်လည်းဒါနာကုသိုလ်နဲ့မဖို့နေပါရရဆိုတာကယခုချက်ချင်းရတာမဟုတ်ဘူးအဲဒီဒါနာကုသိုလ်ကမဖို့နေပါရနိုင်တဲ့ဘဝကိုပို့ပေးရုံနဲ့သွားနိုင်အခုလူပြည့်နေကြတာဒီကပြည့်ကြတဲ့ဒီလိုကုသိုလ်ကြောင့်ပဲမဖို့နေပါကိုရပါလေပြီတော့သူတောင်းနေတဲ့ကုသိုလ်ကြောင့်အခုလူလောကရောက်ပြီးတော့နေရမြတ်စွာဘုရားဤသာဝနာနဲ့တွေ့ကြုံနေရတယ်သာဝနာတော်ကြည်ညိုနိုင်တယ်သာဝနာဓမ္မကြီးနာရတယ်အဲဒါမေဖို့နိဗ္ဗာန်ရောက်ကြအကြောင်းနေတယ်မေဖို့နိဗ္ဗာန်ရောက်ပါလေဦးလို့သူတော်ပြုထားတဲ့ကုသိုလ်ကနေပြီးတော့မေဖို့နိဗ္ဗာန်ရောက်ရခုပို့ပြီးတော့ပြီးသားတယ်ပို့ပြီးသားလို့တရားအထုတ်တော့သူလည်းမေဖို့နိဗ္ဗာန်ရပြီလို့ကိုယ့်အဖို့လူညီပြကြတဲ့ပုဂ္ဂိုလ်တွေလည်းရှိပါတယ်သောတူရဒီလောကုတ္တရာမေဖို့နိဗ္ဗာန်ရတယ်ဆိုတာလည်းပဲသိချင်းရပြီတော့မဟုတ်ဘူးမေဖို့နိဗ္ဗာန်ရနိုင်တဲ့ဘဝကိုပို့ပြီးရုံးမဲ့သွားနိုင်ဘာဝနာမှာလည်းသမထဘာဝနာလည်းဆိုရင်မေဖို့နိဗ္ဗာန်သိချင်းရစေနိုင်တာမဟုတ်ဘူးအထောက်ပံ့တာဖြစ်ပါတယ်ဒါတော့မေဖို့နိဗ္ဗာန်ရခြင်းလို့ရှိရင်ဘာအားထုတ်ရမလဲဆိုရင်ဝိပဿနာအလုပ်ကိုအားထုတ်ရမယ်ဝိပဿနာလို့အားထုတ်မှမေဖို့နိဗ္ဗာန်ရတယ်နော်နိဗ္ဗာန်ရခြင်းနဲ့ဥစ္စာဘယ်နည်းဝိပဿနာရှိရတယ်လဲနိဗ္ဗာန်ရခြင်းနိဗ္ဗာန်အာရုံပြုုံနဲ့မရနိုင်ဘူးလားလို့မေးကြည့်တယ်နိဗ္ဗာန်ကဒီလေအာရုံပြုလို့ဖြစ်တော့မဟုတ်ဘူးအဲနိဗ္ဗာန်ဆိုတာကဝိပဿနာရှိဘူးလို့ဥပါဒနာများပြည့်စုံတဲ့အခါကာလကြာမှနိဗ္ဗာန်ဆိုတာမြင်မပြနိုင်နဲ့ကုထုဇဉ်ပုဂ္ဂိုလ်ရဲ့သာနာမှာနိဗ္ဗာန်အာရုံပြုနိုင်တဲ့စေလေးဆိုတာဒီချိန်ထဲလည်းရှိတယ်ကုတ္တဝုစေဘဒ္ဒပတိမဲ့ရဲ့ရှင်နာရတဲ့ကုတ္တဝုစေဆိုတာရှိတယ်အဲကုတ္တဝုစေကနိဗ္ဗာန်အာရုံပြုနိုင်တဲ့ဒါပဲလို့သိညွယုံအာရုံပြုနိုင်တာမြင်လာကြည့်တာတော့မဟုတ်ဘူးအဲဒီဘုဒ္ဓဘုံမရောက်သေးခင်ကဆိုလို့ရှိရင်ဖြင့်နိဗ္ဗာန်ကိုအာရုံနိုင်တဲ့စိတ်ကုထုဇဉ်မှမရှိဘူးတဲ့ဒါကိန်းနဲ့မှတ်ထားကြရမယ်လားဟိုဒီကတရားထုတ်တဲ့ပုဂ္ဂိုလ်ကတော့လွဲပြားမှားကြတော့မရှိပါဘူးဒါပဲမလို့အဲဒီလိုလွဲမှားနေတဲ့ပုဂ္ဂိုလ်နဲ့တွေ့လို့ရှိရင်ပြောရဆိုရအောင်လို့ခွန်ကြီးကပြောပြပါတယ်ကုထုဇဉ်ပုဂ္ဂိုလ်ဤသာနာမှာနိဗ္ဗာန်အာရုံနိုင်တဲ့စိတ်ဆိုတာဟောတာပတိမဲ့အနည်းဟောတာပတိမဲ့နဲ့ကာယကုတ္တဝုစိတ်တခုလည်းရှိတယ်ဒါကျင်းနေမှတ်တာနိဗ္ဗာန်ဒီလည်းမှန်ပြီးအောင်ပြုုံနဲ့ပြုတာမဟုတ်ဘူးမှားအောင်ပြုတာကအတုပနိဗ္ဗာန်တွေပဲနိဗ္ဗာန်အဖြစ်မပြည့်နိုင်ဘူးအဲဒီတော့နိဗ္ဗာန်ရောက်ရင်လည်းရှိရင်ဘာလို့ရမလဲဝိပဿနာလို့အားထုတ်ရမယ်ဝိပဿနာပြုရမယ်ဝိပဿနာပြုတော့ဝိပဿနာရှိတယ်ဆိုတော့ဘာရှိရကြလဲဆိုလို့ရှင်ဝိပဿနာရှိတယ်ဆိုတာခန္ဓာ၅ပါးတရားကိုရှိပါရဲ့ခန္ဓာ၅ပါးယုံနာတရားကိုရှိပါရဲ့ခန္ဓာ၅ပါးမှလည်းဥပါဒณะခန္ဓာလို့ခေါ်တယ်ခန္ဓာတဲ့ဥပါဒณะခန္ဓာတဲ့မျိုးရှိတယ်ဥပါဒณะခန္ဓာဆိုတာဥပါဒိုင်းအာယုဖြစ်တဲ့ခန္ဓာတရားတွေဥပါဒံအာယုံပြည့်တဲ့ခန္ဓာတရားဥပါဒံဆိုတာဆွဲလာမှုပဲတဏှာနဲ့ဗာရာတိဆွဲလာတာဥပါဒံဒိဋ္ဌိနဲ့အမြင်မှပြီးဆွဲလာတာဥပါဒံတဏှာနဲ့ဗာရာဆွဲလာတာကတော့ဗာရာကဆွဲလာတာသင်ကြားနေပါတယ်သူကတော့နိစ္စတာဗာရာကနိစ္စဗာရာပြီးတော့ဒါလေးဆွဲလာနေတယ်ဒါကသင်ကြားဒိဋ္ဌိနဲ့အမြင်မှပြီးဆွဲလာတာပါလဲဆိုရင်အဲဒီယုံနာနေကောပဲပုဂ္ဂိုလ်သတ္တဝါလို့ခြင်းနေအပြင်မှငါပဲအဲသူပဲသတ္တဝါပဲအသက်ရှင်နေလဲကောင်းမဲ့လို့ပြောခြင်းနေအဲဒီခြင်းမှပြီးဆွဲလာတာဒိဋ္ဌိဥပါဒံအဲဒီတဏှာဥပါဒံဒိဋ္ဌိဥပါဒံနှစ်ပါးနဲ့ဆွဲလာနိုင်တဲ့တရားတွေသနာဥပါဒဒိဋ္ဌိဥပါဒံအောင်ဖြစ်လို့ဥပါဒနဲ့ခန္ဓာလို့ခေါ်တယ်ဥပါဒနာသွယ်လာမှုဥပါဒံတရားခန္ဓာကယုံနာလို့ရအပေါင်းစုဥပါဒံတရားတွေအာယုံဖြစ်တဲ့
ယုံနာအပေါင်းစုတဲ့ဒါတွေကဘာတွေတော့ဆိုလို့ရှိရင်မိမိတို့သာနာမှာသင်္ချာဖြစ်နေတဲ့ဓဝါ၆ပါးကသင်္ချာပေါ်နေတဲ့ယုံနာတရားတွေပဲမျက်စိကမြင်တဲ့မြင်တဲ့ယုံနာတရားတွေသင်္ချာနာကကြားတိုင်းနှာခေါင်းကနားတိုင်းတရားရတာစားပြီးတိုင်းကိုယ်ကသိတဲ့စိတ်ကူးစမ်းကြံနေတဲ့သင်္ချာပေါ်နေတဲ့ဥပါရဏခန္ဓာ၅ပါးတရားတွေကြီးရတဲ့ဥပါရဏခန္ဓာ၅ပါးတရားဥပါရဏအောင်ဖြစ်တဲ့တရားတွေအဲဒီဥပါရဏအောင်ဖြစ်တဲ့တရားတွေကိုဝိပဿနာကြည့်ရတယ်ဝိပဿနာဉာဏ်ဆိုတာဘယ်အားကြည့်ဖြစ်သနည်းလို့ဆောင်းဖို့ပြေးထားပါတယ်ကျိုးလည်းရနေပါလိမ့်မယ်မရတဲ့ပုဂ္ဂိုလ်တွေကြည့်အောင်ကြည့်ရအောင်ဆိုတော့ဒီမှာယောဂီအဟောင်းညာများပုံပေါ်တယ်။ဒါပေမဲ့နည်းနည်းတော့ဆိုလိုက်ကြအောင်လို့ဝိပဿနာဉာဏ်ဆိုတော့ဘယ်ဟာရှိဖြစ်သနည်းဝိပဿနာလာနိုင်ရာမာခန္ဓာမှန်စွာရှိဖြစ်သည်ပုဂ္ဂိုလ်ကြီးအကုန်လုံးအခုဆောင်ပုဂ္ဂိုလ်လက်ခံရမယ်တဲ့လက်မခံနိုင်တဲ့ပုဂ္ဂိုလ်မရှိဘူးဘယ်သူမှမငင်းနိုင်ဘူးကအေးသာပေကျမ်းကမတားဖဲနဲ့တော်ရောက်တောင်ရောက်ဟောညညာဟောပြောညညာပြောယူညညာယုံနေတဲ့ပုဂ္ဂိုလ်တွေကတော့ဒါတွေကတော့သူပြောညညာပြောလိမ့်မယ်ဒါကသူကမဟုတ်မှမဟုတ်ပဲသစ္စုပါရဏေခံနေဝိပဿတိသာသနာရရားဖွင့်တဲ့ပြင်စုပါရမေခန္ဓာနဲ့၅ပါးသောဥပါရမေခန္ဓာတို့ဝိပါဒတိဟုအနိစ္စဒုက္ခအနတ္တအပြင်ပြု၏ဥပါရမေခန္ဓာ၅ပါးဝိပဿနာပြုရတယ်မြတ်စွာဘုရားအလုံးတော်တောင်မှဘုရားပြန်ဝိပဿနာပြုရတယ်ဝိပဿနာပြုတဲ့ကဘာလဲဘာပြုတယ်ဆိုရင်ဒီဥပါရမေခန္ဓာ၅ပါးပြုရတာပဲပင်စန္နာဥပါရမေခန္ဓာနာကုရိယဗျာနုပတိဝိဟာတေဘုရားဖြစ်တာနည်းဘုရားပြောင်းလို့ဝိပဿနာရှုနေဘူးဉာဏ်နာ၅ပါးဘုံတော့ဥပါရဏေခန္ဓာနာဥပါရဏေခန္ဓာတော့ကုရိယဗျာအပြည့်အပြည့်ကိုကုရိယဗျာနုပတိအပြည့်အပြည့်ကိုရှုလေရှိပြီအာသိမ့်ဖြစ်ခဲ့ပြီအဥပါဝိယဝိယဗျာနုပါတိအဖြစ်တည်းကိုရှုလေရှိပြီးဖြစ်ဥစွာသိနေကြသည်ဘောရိဗျာဟောယတနာပဏ္ဏေမှာဘုရားပြောင်းလို့တရားနှလုံးသွင်းနေပုံကိုပြန်ဟောတဲ့အခါအဲဒီလိုဟောတာခန္ဓာ၅ပါးတော့အဖြစ်ပြည့်ခန္ဓာဥပါဒနာခန္ဓာ၅ပါးဥပါဒံအောင်ဖြစ်တဲ့ခန္ဓာ၅ပါးတော့အဖြစ်ပြည့်ကိုရှုပြီးတော့နေကြသည်အဲဒီလိုရှင်းရင်းနဲ့ပဲဘုရားပြည့်သွားတာပဲဒါတော့မေဖို့နိဗ္ဗာန်ရခြင်းလို့ရှိရင်ဥပါရဏခန္ဓာ၅ပါးဝိပဿနာယူရတယ်ဥပါရဏခန္ဓာ၅ပါးဆိုတာဘာလဲဆိုမြင်တိုင်းကြားတိုင်းနားတိုင်းစားတိုင်းတွေ့တိုင်းကိုယ်တိုင်းစားတိုင်းလှုပ်ရှားတဲ့စိတ်ကူးစမ်းကြတဲ့မိမိတို့သာနာကခန္ဓာမဲ့ဖြစ်ပြနေတဲ့တရားတွေပဲအဲဒီတရားတွေယူရတယ်အဲဒီတရားတွေကယုံနဲ့ကနှမျိုးပဲသစ္စာအပြင်ဖွဲ့ရင်ဒုက္ခသစ္စာတရားတွေပဲအဲဒီဒုက္ခသစ္စာတရားတွေယူရမရောယုံနေတာဒုက္ခသစ္စာတရားကိုသူတူတူနဲ့မှတ်ရအောင်လို့ဘုန်းကြီးနဲ့ဆောင်းဖို့ပြည့်ပြည့်ခဏခဏလည်းပဲပြရချပေးပါလေကိုယ်လည်းပဲပြရလေးချပေးရအောင်မြင်တဲ့ကာလမျက်စိယုတ်သာယုတ်တရားဒုက္ခသစ္စာတရားမျက်စိကယုတ်
မြင်သိရတဲ့အခြင်းကလည်းပဲရုပ်ပဲဒုက္ခသစ္စာတရားပဲမြင်သိရတဲ့ဘောကနာသူတဲ့ဒုက္ခသစ္စာတရားအဲဒါဥပါဒနဲ့ခန္ဓာတွေပဲမျက်စိမြင်ရရုပ်ဒုက္ခမြင်ကနာဒုက္ခတဲ့မျက်စိနဲ့မြင်ရတာရုပ်တရားပဲဒုက္ခသစ္စာတရားပဲမြင်သိပါရတာတော့အဲ့ဒါကတော့နန္တရသူလည်းဒုက္ခသစ္စာတရားဒုက္ခသစ္စာတရားရှုရတယ်ဆိုတော့ဒါကမှမြင်နိုင်ကြတိုင်းဒီတရားတွေရှုရတာဒီတရားတွေကဒုက္ခသစ္စာတရားတွေဘာကြောင့်ဒုက္ခတွေဆိုဆိုလို့ရှိရင်ခန္ဓာမစဲဖြစ်ပြနေလို့ပဲမြဲတည်တာမရှိဘူးပရိပုဂ္ဂိုလ်တွေကတော့ရုပ်ကိုယ်ကြီးတွေကတော့အများအားဖြင့်နေတယ်ထင်တယ်စိတ်တွေပဲအများအားဖြင့်နေတယ်လို့ထင်တယ်မာစိစိတ်ကတော့မျက်စိတမိတော်မကြောင်မျက်စိမိတမိတွင်းမှာကိုအချိန်ပေါင်းများစွာတခါလေဖြစ်ပြသွားတာအဲဒါကြောင့်မမြဲတဲ့တရားတွေအဲ့ဒီမမြဲတဲ့တရားတွေဝိပဿနာရှိတဲ့ပုဂ္ဂိုလ်ကသမာဓိနဲ့အားကောင်းလာတဲ့အခါကိုယ်တိုင်ကြည့်ရတာပဲအခုဒီမှာအထုတ်ပြီးတဲ့ယောဂီပုဂ္ဂိုလ်တွေကကိုယ်တိုင်တွေ့ပြီးသားတွေပဲဒါတွေကိုယ်တိုင်တွေ့ရတဲ့တရားတွေမျက်စိမြင်ရရုပ်ဒုက္ခတဲ့မျက်စိနဲ့မြင်ရတဲ့တရားနှစ်ခုကရုပ်တရားဒုက္ခသစ္စာတရားပဲမြင်ကနာဒုက္ခမြင်စွာလေးကမြင်သိတဲ့စွာလေးကနာတရားဒုက္ခစွာတရားယုံတဲ့နာမှာကွဲဒုက္ခကြီးတဲ့ပဲကဒုက္ခတရားတရားကြီးတယ်ပဲအဲဆိုရမယ်မျက်စိမြင်ရရုပ်ဒုက္ခမြင်ကနာဒုက္ခမျက်စိမြင်ရရုပ်ဒုက္ခနန္ဒုက္ခသုနန္ဒုက္ခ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 မျက်စိကယုံဒုက္ခသစ္စာတရားမြင်ရတဲ့အခြင်းကလည်းယုံဒုက္ခသစ္စာတရားမြင်သိတာကနာမ်ဒုက္ခသစ္စာတရားမျက်စိကယုံလားနာလားပါတော့ယုံတရားဆင်းရဲလားချမ်းသာလားတော့မြင်ရတာကတော့ယုံလားနာလားသင်္ခါရသံသာလားမြင်သိတာကဟောယုတ်လားနာလားသင်္ခါရသံသာလားတော့မာရသင်္ခါရတဲ့ဆိုလို့ရှိရင်ဖြစ်ပြနေလို့ဉာဏ်စီကလည်းမြင်တတ်ခိုက်တာလေဒီလည်းနဲ့ဖြစ်လေဖြစ်လာပြီးရင်မရှိဘူးမြင်ရတဲ့သင်္ခါရလည်းဒီမြင်တတ်ခိုက်တာလေရှိတာပြီးရင်မရှိဘူးမြင်ပြီးတာလည်းလည်းမြင်ပြီးတော့လည်းပဲမြင်ပြီးပြီမရှိဘူးဖြစ်ပြီးကြောက်သွားတဲ့တရားတွေဖြစ်ပြီးဖြစ်ခြင်းကြောက်သွားတဲ့တရားဘာမှအကုသရာမရှိဘူးအကုသရာမရှိတော့လားဆင်းရဲလို့ခေါ်ပါတယ်အခက်ခဲတာမဟုတ်ဘူးကနိစ္စဘောတာယာဝေအကုဝေမရှိတော့မကောင်းဘူးလို့အဓိပ္ပာယ်ရှိပါတယ်ပါဠိကတော့ဒုက္ခလို့ဆိုခေါ်တယ်ဆင်းရဲဆင်းရဲဆိုတာအမာရီနားလည်နေတာကတော့အလူလဲခံရတဲ့ကောင်မှဆင်းရဲလို့ပြောအောင်မယ်ဒီလိုမဟုတ်ဘူးသူသာဒီဒုက္ခသစ္စာတရားဒုက္ခကတော့ဖြစ်ပြသွားလို့ရှိရင်ဒါဒုက္ခပဲညာအိဋ္ဌံတန်ဒုက္ခညာခြင်းတရားသည်အိဋ္ဌံမမြဲဖြစ်ပြီးပြသွားလို့မမြဲတန်ထိုးဖြစ်ပြီးပြသွားလို့မမြဲတဲ့တရားသည်ဒုက္ခဆင်းရဲတယ်ဒါခါရဒုက္ခကိုခေါ်ပါတယ်ဖြစ်ပြီးပြသွားတဲ့တရားတွေကအကောင်လုံးဆင်းရဲကြီးတယ်လို့မြင်နိုင်မြင်နိုင်ဝိပါဒနာရှိလို့အမတ်တတိညာနေကောင်းတဲ့ခါကာလကျတော့မြင်မြင်ပျောက်ပျောက်သွားတာတွေပဲဒီနည်းနာမရှိဘူးမျက်စိရောမြင်ရတဲ့ဆင်းရဲမြင်ပြီးတာရောမှတ်ပြီးတာရောမှန်ရင်မှန်ရင်ပျောက်ပျောက်လိုက်နေတာဘာမှဒီနည်းနာမရှိဘူးပြီးတော့ဒီကနေ့သက်သာကြာမရှိဘူးအားလုံးအားကိုးကြမရှိရဲ့မကောင်းတဲ့တရားတွေကြီးရယ်ဆင်းရဲကြီးရယ်ဆိုတော့ယောဂီပုဂ္ဂိုလ်ကဒီလိုသဘောကျဒီလိုသဘောကျအောင်လို့ပဲမြင်နိုင်မြင်လိုက်ပြီးတော့ကြည့်ရတာဒါပဲမယ်လို့ဒေသနာနည်းအားဖြင့်ကမြင်လာတာစပြောရတယ်
ယောဂီပုဂ္ဂိုလ်အတိအရမြင်အားစပြီးတော့ဒီခဲပါလေမြင်အမနာကိုသမာဓိဉာဏ်အမနာအကောင်းနေတဲ့ပုဂ္ဂိုလ်မှဉာဏ်နဲ့ဉာဏ်ဖြစ်တဲ့သာကိုပြန်ပြန်ဆရာပြနေတော့သူကြားတဲ့ခါကာလမှာလည်းနာယုတ်ကြားတဲ့အပန်းကလည်းယုတ်ကြားပြီးသွားတာလေးကနာယုတ်နဲ့နာဒုက္ခသစ္စာတရားကြီးတယ်ပဲကြားလိုက်ရင်ကြောက်သွားလိုက်ရင်ကြားလိုက်ရင်ကြောက်သွားလိုက်ရင်ဟဲ့လားယုံနာနှစ်ပါးဒုက္ခသစ္စာကြီးတယ်ပဲဆိုရမယ်နာနှင့်ကြားရာယုတ်ဒုက္ခကြားကနာဒုက္ခနာနှင့်ကြားရာယုတ်ဒုက္ခကြားကနာဒုက္ခဟုတ်ကြားတိုင်းကြားတိုင်းနာထင်ကြားတယ်ကြားတယ်အတန်းထင်ကြားတယ်နာမရှိပဲနဲ့မကြားနိုင်ဘူးအသာမရှိပဲနဲ့မကြားနိုင်ဘူးကြားတယ်ဆိုတော့ကြားပြီသားလေးရဲ့ရှိတာပဲကြားပြီသားကနာဘယ်ဒုက္ခစရာတရားအဲတော့နာယုတ်လားနာငါဆိုသံသာလားဆင်းရဲလားဆင်းရဲပါဗျာကြားတယ်အသံကဘောယုတ်လားနာငါသင်္လာသံသာလားရာတိရာကဘောယုလနာလားသင်္လာသံသာလားဘာကြောင့်သင်္လာလဲဆိုရင်ဖြစ်ပြီးပြတော့လို့ခဏမစဲဖြစ်တယ်နဲ့တရားမို့အာမကိုရတော့စိတ်သက်သာဘာမရှိရမကောင်းတဲ့တရားပဲလို့ဆိုလို့လည်းသင်္လာဆိုတာအဲဒါကြားရင်ကြားရင်ဟာဝိပဿနာယောဂီပုဂ္ဂိုလ်ရဲ့ရှုမှတ်တာသင်ကြားပါလေ။ကြားရင်ကြောင်းရင်ကြားရင်ကြောင်းရင်ကြားရင်ကြောင်းရင်ဝိပဿနာမရှိတဲ့ပုဂ္ဂိုလ်တော့စဉ်းစားလိုက်ရင်သူကသင်ကြားရင်အပန်းကတော့တော်သင်ကြား။အဲနာကြားတဲ့အပန်းကြားပြီးတာကြားရင်ကြောင်းရင်ကြားရင်ကြောင်းရင်ကြောင်းနေတာဘာမှပြီးနေတာမရှိဘူး။သို့တူနာနာတဲ့ခါကာလမှလည်းနှာခေါင်းကယုတ်နာပြီးရတာနာပြီးရတဲ့အနံ့ကလည်းယုတ်ဒုက္ခသစ္စာနံပြီးရာလေးကနံတရားအာယုံပြီးရတဲ့တရားအာယုံစီရောက်တဲ့တရားအာယုံစီညွတ်တဲ့တရားနံတရားကအဲသူလည်းဒုက္ခသစ္စာလေအဲတော့နှာခေါင်းနံရတဲ့နှာခေါင်းနဲ့နံရတာရဲ့နံပြီးရာရဲ့ဒါကဒုက္ခသစ္စာတရားလေးကြီးတယ်ပဲနှာခေါင်းနံရရုပ်ဒုက္ခနံကဆိုတော့နံပြီးရာနှကောင်းနာယယုဒုက္ခနာငနာဒုက္ခတဲ့နာတိသာလေးကနာဒုက္ခဒုက္ခသစ္စာတရားကိုခေါ်အောင်တော့သိအောင်လို့ဆိုတော့နှကောင်းနာယယုဒုက္ခနာငနာဒုက္ခနှကောင်းနာယယုဒုက္ခနာငနာဒုက္ခဒီတိုင်းဒီတိုင်းဘာတွေဖြစ်နေတော့ဒုက္ခသစ္စာတရားတွေအရိပုဂ္ဂိုလ်တွေကတော့စားတော့နေတဲ့ခါကလားကောင်းတာလေးတွေစားတယ်ခါချမ်းသာတယ်ကောင်းနေတယ်ကောင်းနေတာနဲ့သိချင်းမုန်းနေကြတာပေါ့မှန်စီစစ်တော့ဒါဒုက္ခတွေဆင်းရဲတွေပဲဘာတွေလို့ဆင်းရဲတော့မမြဲလို့ပဲဆင်းရဲတာပဲတရားပါလေးတွေစားပြီးပြီးပြီးနေတာမှမရှိပဲပြောက်ပေါ်သွားတာပဲကြည့်နေသိနေကြမှာပေါ့တခါစားတော့လည်းရှင်တခါလည်းရပါလိမ့်အများရန်ကောင်းပြီးတော့ဟာရတဲ့အများရန်ပြည့်ပြီးတော့နေရာကျနေတာကိုယ်ကဒီလိုမှမဟုတ်ဘူးပဲကွာဟိုရှားပေါ်လေးရောက်ရပါလိမ့်ရ
သူသာရှင်သာလေးတွေရတာလေးတွေပေါ်ပေါ်ကြီးပြုတ်တော့တာနောက်သာဒီလိုရတာလေးပြီးရင်တော့ရှင်ရတာအသေးထည့်ပြရအသေးသေးထည့်ပြနေရတာပဲအာဒီရတာတွေထည့်ပြအောင်လဲဆက်မိရတယ်ဒုက္ခတွေအများကြီးရောက်ပါတယ်ဒါလျာနဲ့လျာနဲ့အရာပါနဲ့အဲ့ဒါကယုတ်တရားပဲလျာနဲ့ပြီးရလျာနဲ့ပြီးရယုတ်ဒုက္ခပဲလျာနဲ့လျာချင်းပြီးရတဲ့အရာယုတ်ဒုက္ခပဲပြီးရနာဒုက္ခတယ်ဒီဟာအရာပါပြီးတာကလည်းနန္တရားသူကဒုက္ခသစ္စာပဲသာရင်သာရင်ဒါလေးပြည့်လာအကျိုးပုဂ္ဂိုလ်ရင်မှာဝိပဿနာကျင့်ရင်ဒါထင်ရှားနေတာပါပဲအဲဒါဆိုင်ရင်တော့ရင်းနဲ့ပဲဝိပဿနာဉာဏ်နဲ့သင်္ခိုင်းတက်ပြီးတော့မဂ္ဂဉာဏ်ရောက်တော့ကြည့်ရဲသာတိရာလေးပြီးရင်ပြီးရင်ပြီးရဲပြီးရဲတော့ဒီရင်ပြီးရင်တခါတည်းပြီးတာတွေရောဟင်ဒီမှားပြီးတာတွေရောအလုံးယုံနာနေအကုန်လုံးချုပ်ငြိမ်းသွားတဲ့နိဗ္ဗာန်မျက်မှောက်ပြုသွားတယ်အဲဒီလိုပုဂ္ဂိုလ်တွေပဲပြီးရဲဒီဥစ္စာဒါပဲခန္ဓာကကြီးညွန်ပြတာလေဒီကိုကျွန်းများမှာရာဟုတောက်ရင်နဲ့သွန်စားရင်နဲ့မဲ့ဖို့ရောက်တဲ့ပုံကိုယ်ကြီးမနာများရဲ့ဆိုတာကိုသွန်စားကြောင်းနေများမဲ့ဖို့မရောက်ဘူးတဲ့နေရာကိုမရှိဘူးတဲ့စားရင်တောက်ရင်တခါတဲ့ကျွမှပြီးတော့ဝိပဿနာညာစဉ်တိုင်းပြတ်ပြီးမဲ့ဖို့ရောက်တဲ့ပုံကိုယ်ကြီးညာလုံးတော့နေရာတိုင်းနေရာတိုင်းရောက်ခုသာကြီးတဲ့ပဲပြီးတော့စားရတော့ရတယ်လည်းယူဆိုင်ပြီးတော့မှတ်ရတယ်။သမာဓိညာအားကောင်းတဲ့ခါကာလကျတော့စားရဲ။စားပြီးတော့ပြည်ပြီးသွားတဲ့သဘောလေးတွေကပြင်းပြင်းပြောင်းရင်ပြင်းပြောင်းရင်လည်းအားလေးရဲ့အမှန်တရားကြ။ယူပြီးရင်ပြောင်းရင်ပြင်းပြောင်းရင်ဒီကိုကိုယ်တော်မလိုက်ကြည့်ရင်ပြည့်စုံသွားရမှာပါမှမကြည့်ရတာတမာတွေဘုံလုံးကြီးနောင်မလို့ကျင်းတော့ဒီရပါလိမ့်ပါရပြီးခံရပါမယ်တိတ်နေကြပါဘာလို့တိတ်ကြည့်နေတာဘာလို့ဒီကောင်းနေပြီးတိတ်ပြီးတော့မျောလင်းတောင်းတာလဲရပါတာလေးပေါ်နေဒီကကိုယ်နဲ့ဖြစ်ရတဲ့ဉာဏ်ကြီးတာအဲ့ဒါအရေးကြီးတယ်ကိုယ်နဲ့ဖြစ်ရရုပ်ဒုက္ခဖြစ်ရနာဒုက္ခဖြစ်ပြီးတဲ့သဘောလေးနာဒုက္ခဒီပါတရားပဲကဲခလိုက်ကြအောင်ကိုယ်နဲ့ဖြစ်ရရုပ်ဒုက္ခဖြစ်ရနာဒုက္ခကိုယ်နဲ့ဖြစ်ရရုပ်ဒုက္ခသိရနာဒုက္ခကိုယ်ဆိုတာဒီကိုယ်လုံးမှာရှိတဲ့ကာယတ္တာရကြီးကိုယ်ကြီးလို့ခေါ်တယ်ဒီကိုယ်လုံးပြန့်နှံ့ပြီးတော့ဒီရဲ့ကိုယ်လုံးပြန့်နှံ့ပြီးတော့ဒီရဲ့ကိုဒီရုပ်ဒီသာကိုကိုလို့ပြောခေါ်ရတယ်ဒီလိုပဲပုံမှန်ဖြစ်နေပြီပါဠိကလည်းကာယနဲ့ခေါ်တာပါလားဗမာနဲ့ကာယကိုကိုလို့ပြန်တာအဲကိုနဲ့ဖြည့်ရဖြည့်ရတာကပထဝီဆိုတဲ့သဘောလို့ရှိရင်ဒီသောဆိုသဘောလို့ရှိရင်ဝါရောဆိုတဲ့ဘောလုံးကြီးကသုံးမျိုးပဲပထဝီဆိုတာထက်မှကျောင်းနေတဲ့ဘောတိုင်းပုံထဲမှာနေရတာပထဝီရောမြည်ပြီးတော့ခင်ရတာပဲအဲထက်မှရောဘောကျောင်းနေတဲ့ဘောကျောင်းနေတော့နင်းနေတယ်လို့ပြတာပေါ့ပြီးတော့မကျောင်းနေတော့ရနင်းနေတယ်ပြီးတော့ကျောင်းနေတာထောက်ကြမပြီးနင်းနေတယ်ခေါ်ရပြီးတော့နင်းနေတာထောက်ကြမပြီးကျောင်းနေတယ်ခေါ်ရကျောင်းနေတော့နင်းနေတာပြတာအစင်းစင်းထောက်ပြီးတော့ခေါ်ရတာအကုန်လုံးသဘောကျနေတာဒီလိုပဲအထမားကကျန်းနေတာဘာလို့ဒီတော့ဒီဘက်ကနေကြည့်တော့ဒါတော့မာယာမာယာကြောင့်ကျန်းနေလို့ကြည့်ပြီးတော့ပဲဒါကပတိရောဟောမြင်တူရောဒီလိုနိုင်ငံကြီးကြီးကိုမလိုတော့ဘူးဒီကအဲဒီတော့အဲ့ဒီကြီးကြီးရအောင်ညာပထဝီပထဝီရုပ်ရုပ်ဟောစာရောရာကြီးကကြီးကြီးတော့ဘယ်ဟောမလဲတော့သဘောတရားကြည့်နေသဘောတရားကလူကြီးနဲ့နာမည်ရောနာမည်ပဲအမိစအမိပဲဗမာလိုခေါ်လဲအမိပဲပါဠိလိုခေါ်လဲအမိပဲဒ
ဒီရင်ဘာသာနဲ့ခေါ်တဲ့အမိကအမိကပြင်းညာလဲဘာမှမတူသဘောတရားတဲ့လူချင်းရေးကြည့်တာပဲကိုယ်နဲ့ပြည်သူရဲ့ဒါနစိတ်ပေါင်းမျိုးစားရည်ရှိတဲ့တက်တာဆက်မာတဲ့သဘောမမာရင်းနဲ့တွေ့ကျန်းကျန်းလေးနဲ့တွေ့အဲ့ဒါပသူရောတိရတိရတိရမှတိရကမာရောဘောတောင်းတဲ့သဘောလေးကသူကြားပြီးတော့ပသူရောသူကြားနေတာအဲ့ဒါမာရောတောင်းတဲ့သဘောဟာပုဂ္ဂိုလ်တော်တတ္တဝါလည်းကြားတော့မိမလားဘာမှမဟုတ်ဘူးကွာမာရမာရလည်းကျောင်းတာကျောင်းတာလေးပဲဒီလိုဒီလိုမာရမာရနဲ့အဲဒီမာရကောင်းတဲ့သဘောလေးကိုသိပြီးပြောနေတာအမှန်တိုင်းသိနေတာပဲဒီကမှပုဂ္ဂိုလ်တတ္တဝါမပါဘူးလည်းကျောင်းမိမမပါဘူးအဲမာရကောင်းတဲ့သဘောလေးသိနေတာပရိဒတ်ကိုအမှန်တိုင်းသိဒီဇောဆိုတာကတော့ပူရောမင်းကဤရာဘုရားမှာအတူတူဒီလာရင်ပြည့်စုံလို့ရှိရင်တခါပြန်ပူလာတွေ့တယ်တခါပြန်နေလာတွေ့တယ်တခါပြန်အေးလာတွေ့တယ်အဲပြင်းပါးပြင်းတာပူလာနေအေးလာပါပဲအပူနေအေးအပူလာတွေ့လို့လည်းဒီဇောရတယ်အေးလာတွေ့လို့ဒီဇောရတယ်အဲဒါကိုပူလာပြီးတော့ကဒီဇောရဒီဇောရဒီလိုမဆိုးလည်းပဲပြီးတော့ပါပူလာပူလာရင်မာတော့ပူရလို့ခေါ်တာပါပဲဒီရတယ်ဒီရတယ်အာသံဃာဒီကနာဝါရမကြီးနဲ့ဒီလိုတာလို့ပြောဒီဘက်မှာကြည့်အောင်နဲ့ဒီနာမကလူရင်းမဟုတ်ပါဘူးသဘောလို့ကြည့်တာလူရင်းနဲ့အဲဒုတိယတန်ညာလဲစောက်ပြီးတော့ပူပူရပူရပူရဤနဲ့ဤဤမြေနဲ့မြေနဲ့မြေသဘောလို့ကြည့်နေအဲဒီတိုက်တာမှာပူရလို့ရကြလာမိမာပုဂ္ဂိုလ်တော်တော်ဘာမှမဟုတ်ဘူးပူလာပြီးရတော့ဒီဟာဤရတော့သာရိကံဟာရတယ်ပြောလို့ရှိရင်ဒီဇောရတော့အားလုံးသဘောရောသဘောတူရတယ်ဒါတော့ပူရပူရမှတော့ပူလာလို့ပြီးနေလို့ရှိရင်လားသဘာဝကြတာကောင်းကြီးပြီပဲဒီတော့ဝါရတာတော့ဝါရတော့ပူလာတောင်းနှင်းတာထောက်ကံနာတော့တွန်းကံနာတော့လှုပ်ရှားတာအဲဒါဝါရတော့ပဲဘာကြောင့်မှကိုင်းနေသွားဦးလို့ပြီးတော့အသက်ကြီးတဲ့လက္ခဏာဖောင်းတော့လာတယ်အသက်ကြီးတဲ့လက္ခဏာပြင်ကျသွားတယ်နာအရာသုံးနဲ့ခေါ်တော့ဒီလိုပြောရတာပဲဖောင်းနေပြင်နေအဲပွားတယ်ကျုံနေတယ်ခေါ်တာတော့မင်းဘောဘယ်လိုခေါ်ပါသားဒီဒီသဘောပါပဲအဲဒီတော့မှဘယ်တော့ဖောင်းနေပြင်နေအားလုံးတောင်းပြီးတော့ရှိနေလို့ညာတောင်းတဲ့သဘောတင်းတဲ့သဘောဘိုင်ထဲမှာတွန်းကန်တဲ့သဘောတွေပြောင်းအပြင်တော့ပြက်လာအောင်တွန်းကန်ပြီးတယ်အတွင်းကကြောက်သွားအောင်တွန်းကန်ပြီးတယ်အဲဖောင်းနေပြင်းနေမှန်တယ်ကတောင်းလာတင်းလာတွန်းကန်လာဒါတော့ထင်ကြရတော့အစပါဖောင်းနေပြင်းနေလို့ပြောနေတယ်တော့ဖောင်းတော့ပြင်းလာပြီနာမည်ရဲ့ပြည့်ညတ်မှာပါပါဘူးဘယ်တော့မှမရှိတန်တာရှင်တာရှင်တန်တာရှင်ဟောတွေ့ရတယ်နောက်လှုပ်ရှားတာတွေ့ရတယ်ယူရှားဟောပြီးတော့အပြင်ကဒီလိုချင်းချင်းရေ့ရေ့ပြီးတက်သွားပြင်ကြတဲ့ခါတော့တွင်းမဲ့ဒီလိုချင်းချင်းရေ့ပြီးကြားတော့အဲလှုပ်ရှားတဲ့ဘောတွေတွေ့ရအဲတန်တာတင်းတာတန်တာလှုပ်ရှားတာဟာရုပ်တွေ့နေတာဝါရရပဲသိသိရတဲ့ဘောပဲအခုတော့ဘာလို့ခေါ်လဲပထဝီအတွေ့သမ္မာကျမ်းနာဒီလောအတွေ့ဒီလောဤလောမျိုးလောဘာလို့အတွေ့တောင်းတာတင်းတာတွန်းကံတာလှုပ်ရှားတာအဲသဘောတရားလေးတွေအဲ့တော့ပေါင်းနေပြင်းမှန်အဲဒီတောင်းနေလှုပ်ရှားတော့ဝါရတဲ့သင်ကြားဆုံးပါပဲဒါကတော့ဗောဇာမူကြီးပူလာတော့ပြီးရလို့သင်ကြားရတာပြီးတယ်နော်ဒါကတော့ခေါင်းမှာလည်းကျမ်းစာမျိုးလည်းမြန်မာပြည်သင်ကြားရတာပြီးတယ်နော်ပြီးရများပါးချင်းတော့တောင်းနေလို့ကြားတော့ဝါရတော့သင်ကြားများပါတယ်ဒါကတော့များများတော့ပြီးနေတာပဲသဘောမှန်နေပါပဲအဲဒါကိုနဲ့ကြည့်ရတာဘာကြောင့်နေပြီးတော့ကြည့်ရပြင်းစိတ်တိုင်းကတော့အင်းတောင်းနေကြည့်ရမယ်
အဲတိရတိရဓမ္မဗိဒာဖြစ်ဖြစ်ဒီသလုံးသာဖြစ်ဖြစ်လက်သာဖြစ်ဖြစ်အဲဝန်းနဘာနဲ့ဒီနဲ့ပြောစီပဲဇီရဖြစ်ဖြစ်အဲတိရရနေပြီးတော့သင်ကြားလို့ရှိတဲ့သဘောလေးအဲဒီမှာလည်းကိုယ်ရုပ်အတိရောဖိုင်းကတာဘာသာကိုယ်လက်သင်ကြားတာကိုယ်ရုပ်မရှိဘဲနဲ့ဒီကောမရှိနိုင်ဘူးတိရတဲ့အတိရောဘောဟောရင်မှာမာတာသုံးမှုကျမ်းသာတာသုံးမှုနည်းများတာသုံးမှုပူတာအေးတာသုံးမှုတောင့်တာကျင်းတာသုံးကံမှာတခုခုကသူသင်ကြနေတာအဲဒါကိုယ်နဲ့ဖြစ်ရရုပ်ဒုက္ခပဲကိုယ်ရဲ့စံနဲ့ဟောရလို့ငါတို့တောင်းနေတဲ့တော့မြေကြီးကြီးဖြစ်ရတယ်ဘောလေတောင့်တာကျင်းတာသုံးကံမှာလူကြတာသွားတယ်သွားတယ်ကြွတယ်လှမ်းတယ်ချတယ်မှားတယ်ကံဒီတော့အမေဒီတောင်းတာကျင်းတာတုံ့ကံမလုပ်ကြတော့ဘာလို့တွေ့နေလဲအဲဒီအဲဒီတော့သူ့မှတ်နေတဲ့ကံမှာကိုနဲ့တိရရုပ်ဒုက္ခပဲကိုနဲ့တိရရုပ်ဒုက္ခအတူတူပဲဖမ်းနေတဲ့ကိုရုပ်ဘုရားဆိုဒီလိုလုံးမဟုတ်ဘူးသူကသူ့ဘိုင်းကသူ့ဘိုင်းကပဲမလက်တော့ပြင်းအဲဒီလက်ထဲမှာပဲခြေရပြင်းခြေထဲမှာခေါင်းကပြင်းခေါင်းထဲမှာဘိုက်ကတူနေဘိုက်ရဲမှာလေဘိုက်ကအတူနေရတယ်သူအဲဒါကိုယုံသူတင်ကြတယ်အဲဒီဒီရတယ်ယုံတင်ကြတယ်ကိုနဲ့ဖြည့်ရဒုက္ခလို့ယူပြရတယ်ဒုက္ခစပြောဖြည့်ဖြည့်ရတဲ့ဘောကနန္တရားဖြည့်ရနာဒုက္ခလည်းဆိုရမယ်ဒါတော့အများဆုံးဖြည့်ရတဲ့ဥစ္စာမဟုတ်နည်းနည်းခက်ကြေကြေလေးပြောရကိုယ်နဲ့ဖြည့်ရရုပ်ဒုက္ခဖြည့်ရနာဒုက္ခကိုယ်နဲ့ဖြည့်ရရုပ်ဒုက္ခဖြည့်ရနာဒုက္ခဒီရရရောလူလဲနာမနာတရားဆန္ဒလာရှင်ရောဆင်းရဲဘာသာရှင်ရောလဲဒီပေါ်ကြီးပြုတ်ကုန်သလိုမမြဲလို့ပဲညာနိစ္စတန်ဒုက္ခမမြဲတဲ့တရားရှင်ရောအဲ့ဒါလေးကိုဝိပဿနာကျင့်အလိုလိုသိရတာဒီပါပဲပြီးတော့စိတ်ကစိတ်ကြီးစိတ်ကြီးကြောင့်ဒီလက်ခါကာလကြတော့အဲဒီစိတ်နဲ့သိရတဲ့သဘောနဲ့စိတ်ဆိုတာကတော့ဒွါရနန္တရာမနောဒွါရနန္တရာအဲနန္တရာမျိုးပဲနှလုံးမျိုးလို့ရှင်တော့ယုတ်တရားနော်နှလုံးမှာယုတ်ဉာဏ်သိရတာကတော့သူရေရရှိတဲ့နာမ်လေးရှိတယ်ကြတော့ရုပ်ကြီးရမဟုတ်ဘူးသိကုသနာကြံကြရရင်ဟောလာတာကြီးကရုပ်ကြီးလည်းရှိတာပဲနာမ်တရားလည်းရှိတာပဲအဲနှလုံးကြည့်ရနှလုံးကြည့်ရရုံနာမ်တရားတွေအဲဒုလဒုက္ခသစ္စာတရားနှလုံးကြည့်ရရုံနာမ်မြသိကြတော့နာမ်ဒုက္ခပဲသိတဲ့သဘောလေးကကြံပြီသာတိစုမတိအကုန်လုံးဒုက္ခသစ္စာတရားနှလုံးပြည့်ရယုံနာများတဲ့နှလုံးနဲ့နှလုံးဆိုတာနှလုံးရုပ်စိတ်တရားပြည့်တဲ့နှလုံးရုပ်သာတိကျမ်းစာအရပြောတာနှလုံးပြည့်ရပြည့်ရတဲ့ဘောကတော့ယုံနာနှစ်မျိုးပဲနှလုံးပြည့်ရယုံနာမြပြည့်ရနာဒုက္ခစသည်ဆိုကြအောင်နှလုံးပြည့်ရယုံနာများပြည့်ရနာဒုက္ခနှလုံးပြည့်ရယုံနာများပြည့်ရနာဒုက္ခNo.
ူလည်းစဉ်းစားတိုင်းကြံစည်တိုင်းရှုတိုင်းမှတ်တော့သိမှုလေးတရားမလို့ရုပ်ပဲသိမှုကကိုယ်ရုပ်ညီပြီးတော့ပြည်လာကိုယ်တော်မှလည်းနှလုံးညီရတော့ဒါကတော့ဆိုတဲ့အတိုင်းပဲပြောရတယ်နှလုံးကြီးပြီးတော့နှလုံးသားရုပ်ဒီရတဲ့ဥစ္စာကဘာလဲဒီကရရုပ်နေတာနှမျိုးတူရတာရုပ်ကြီးရမဟုတ်ဘူးယူတဲ့စိတ်ဓာတ်နဲ့ရှိတဲ့ရုပ်ကိုစဉ်းစားမိတဲ့ကရုပ်အရုံနဲ့နာစဉ်းစားမိတဲ့ကနာအရုံနဲ့ဘုရားနာရခြင်းနဲ့တော့ဆောရတယ်စဉ်းစားရဝေဒနာဟောနန္တရားဟောအဲဝန္ဒရောဝန္ဒရောစဉ်းစားလို့ရှိနေတာတရားပြည့်မြတ်တဲ့စဉ်းစားမှုတွေရှိနေတာတရားအဲ့ဒါနာမစိမ်းသမိကရဏတရားရုပ်စိမ်းသမိကရဏယုတ်တရားပူတော်ဥရာမာရာကျမ်းမာရောစိမ်းသမိကရဏယုတ်တရားတွေအဲ့ဒါနှလုံးသိရယုံနာကနှလုံးနဲ့သိရတယ်ဆိုတာယုံနာနှမျိုးပဲပုဂ္ဂိုလ်သားတော်မဟုတ်ဘူးသိရသိရရတော့ကျန်ပြီးစဉ်းစားပြီးကျန်တွေးပြီးရပြီးရစဉ်းစားပြီးရပြီးရရှိမှပြီးတော့ပြီးရရှိမှပြီးတော့လည်းပဲပြီးရအာရဏံတရားဘုရဏံတရားဒုက္ခသစ္စာတရားပဲအဲ့ဒါအခုဝိပဿနာပြုကြတာဒီပေါ်မျိုးရှိနေတာပဲမျက်စိကမြင်နိုင်နားကကြားတဲ့နှာခေါင်းကနားနဲ့အရာရာတော့စိတ်တိုင်းကိုယ်ဝါးပြီးပြန်စီကူးစဉ်းစားကြနေတဲ့ဒီပေါ်တိုင်းဖြစ်ပေါ်တိုင်းတရားတွေလိုက်ပြီးတော့ယူနေရတာဒုက္ခသစ္စာတရားလေအဲ့ဒီအရာမှာသာဝဟုတ်တဲ့သဘောလေးရှိတယ်သူကသမှုရသစ္စာတရားပဲဒုက္ခသစ္စာနဲ့သမှုရသစ္စာဒီနှစ်ပါးရှိတာနိရောဓနဲ့နိဗ္ဗာန်ကိုသူတို့ပြောတာနိရောဓနိဗ္ဗာန်ဆိုတာဘုရားပြောတယ်ကမသိဖြစ်ခံနေတဲ့သိကလေးတွေနဲ့အာရုံပြုနေတာလည်းသိကြပြီတာမဟုတ်ပါဘူးသိညွတ်ရုံမျှပါမေတ္တာသစ္စာဆိုတာကတော့အဲဒီမဲ့ရောက်မှာပဲဖြစ်နေမဲ့မရောက်သေးမဖြစ်သေးဘူးဒါကြောင့်မဘောနိဗ္ဗာန်ကိုရောက်ရင်လို့ရှိရင်ဘာလို့ရတယ်လဲဝိပဿနာကြည့်ရတယ်ဝိပဿနာကြည့်တော့ဘာကြည့်ရတယ်လဲဥပါရမခန္ဓာ၅ပါးဒုက္ခသစ္စာတရားကိုကြည့်ရတယ်ယံခါမြေသက်သာအမှုကိလေသာသမှုရသစ္စာတရားဒါလည်းကြည့်ရတယ်ဒုက္ခနဲ့သမှုရနှစ်မျိုးကိုသာကြည့်ရပြီရတာသိနေမှသာသစ္စာ၄ပါးတည်းမှာဒုက္ခနဲ့သမှုရတာလောကီဝိသ္စာခေါ်တယ်တတ္တဝရိုင်းတတ္တဝရိုင်းမှာရှိနေတယ်တရားပဲနိရောဓသစ္စာနဲ့မေတ္တာသစ္စာကဝိဝတ္တသစ္စာလောကုတ္တရာသစ္စာခေါ်တယ်လောကကလွန်မြောက်နေဝဆင်းရကင်းပြီဝဆင်းရကလွန်မြောက်ပြီးတော့လောကုတ္တရာသစ္စာအဲဒီလောကုတ္တရာသစ္စာကဝိပဿနာရှုလို့မဖြစ်ဘူးတဲ့ဝတ္တဝိပဿနာဘိနိဝေသောဝတ္တနတ္တိဘိနိဝေသောအဲဝတ္တစာဖြစ်တဲ့ဒုက္ခနဲ့သမှုရိယမှာဝိပဿနာရှိရတယ်ဝိဝတ္တဖြစ်တဲ့နိရောဓနဲ့မဲတာကဝိပဿနာရှိလို့မဖြစ်ဘူးတဲ့မရှိပါဘူးဒါကလားဆိုရပါဠိတော်တွေမှာလည်းဒီတိုင်းမှာလည်းဆရာဝါဒတွေမှာလည်းအဲသက္ခုအနိစ္စရူပာအနိစ္စသတိဖြင့်အဲဒီဥပါရဏခန္ဓာ၅ပါးတရားတွေပဲကြည့်ဦးရဟောတာအဲဒါကြောင့်မဘုံနိဗ္ဗာန်ရခြင်းလို့ရှိရင်ဘာလို့ရတယ်လဲဝိပဿနာကျူရတယ်ဝိပဿနာကျူတော့ဘာကျူရတယ်လဲဥပါရဏခန္ဓာ၅ပါးယုံနာတရားကိုကျူရတယ်ဒုက္ခသစ္စာတရားသမှုရသစ္စာတရားကိုကျူရတယ်အဲဒါသိနေမှတ်တာဒါပါခုနကဦးမင်းရောသူသာဟောတော်တယ်လည်းသုံးနေပါလေ။ဘုန်းကြီးကလည်းဘုန်းကြီးဟောတာလည်းနားရတယ်လို့ဆိုတာလေ။အဲဒါလေးပြောအောင်လို့တို့ရုပ်လာပြီးတော့ဟောပါတယ်။ခုနာယူဝဲလည်းကြော်သွားပါပြီ။ဘုန်းကြီးနာရီဆယ်နာရီကြော်သွားခုနာယူတော့မကြည့်သေးဘူး။ခုနာယူရင်လည်းနောက်ကျနေ။ဒီဟာသိမှပြည်တယ်ဘာလို့လဲဆိုတော့ဟိုရဝိဇ္ဇလုပ်တဲ့ပုဂ္ဂိုလ်တွေပါလေ။မင်းလည်းစောစောလေးထားရအောင်။ပြီးတော့ဒီဟာပြန်မဲ့ပုဂ္ဂိုလ်တွေလည်းရှိတယ်။ဒီညအောင်ဆိုနေတဲ့ငါကျမဟောရတာတရားဆက်ပြီးတော့ဟောရအောင်။ယနေ့ဖို့၌ကျွန်တော်ပြုသောသူတော်ပေါင်းဤဘုရားကကိုလုံးစုံသောသတ္တဝါပေါင်းတို့အားမြတ်
ာပြုလို့ပါကောင်းကြီးလုံးစုံတော့တော်အပေါင်းတို့သည်ညရကြ၍စိတ်နှပြာဆန္ဒကြပါစေ